Okay, အလုံးမင်္ဂလာပါ။ဒီဗီဒီယိုလေးမှာ Hamster ရဲ့ 1 million daily cipher ရယူတာကိုမျှဝေပေးမှာဖြစ်ပါတယ်။ 1 million daily cipher ကိုရယူဖို့အတွက်အပေါ်မှာရှိနေတဲ့ gap 3 gap ထဲကနေပြီးတော့မှအလယ်မှာရှိနေတဲ့ daily cipher ကိုကလစ်တစ်ချက်နေပေးလိုက်ပါ။ဒီလိုနေပေးလိုက်တဲ့အခါမှာအောက်မှာရှိနေတဲ့ Hamster ကအနီရောက်ဖြစ်ကိုပြောင်းလဲသွားပါလိမ့်မယ်။ဒီလိုအနီရောင်ဖြစ်ကိုပြောင်းလဲသွားတဲ့အခါမှာကျွန်တော်တို့အနေနဲ့က Morris Scout တွေကိုရေးထည့်ပေးရမှာဖြစ်ပါတယ်။ Morris Scout က Dog ရဲ့ Hyphen ရဲ့ဆိုပြီးတော့ပဲဖြစ်ပါတယ်။ Dog ကိုလိုချင်နေဆိုလို့ရှိရင် Clay တစ်ချက်နေပေးလိုက်ပါ။အဲ့လိုမှမဟုတ်ဘဲနဲ့ကိုက Hyphen ကိုလိုချင်နေဆိုလို့ရှိရင်တော့နည်းနည်းလေးဖိထားပြီးတော့လော့လိုက်ပါ။ဒါဆိုလို့ရှိရင်တော့သူက Dash အဖြစ်ကိုပြောင်းလဲသွားပါတယ်တနည်းအားဖြင့် hyphen အဖြစ်ကိုပြောင်းလဲသွားပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့က Morris Scout ကိုရေးထည့်ပေးရပါလိမ့်မယ်အဲ့တော့ဒီနေ့အတွက်ကဒီ Morris Scout ကပေါ့နော် Ether ဆိုပြီးတော့ပဲဖြစ်ပါတယ်အဲ့တော့ Ether ကိုရေးဖို့အတွက် E ဆိုလို့ရှိရင်တော့ dot တစ်ခုတည်းပဲဖြစ်ပါတယ် T အတွက်ဆိုလို့ရှိရင်တော့ hyphen တစ်ခုတည်းဖြစ်ပါတယ် hyphen ကိုလိုချင်တာဖြစ်တဲ့အတွက်E ကိုလိုချင်တာဖြစ်တဲ့ clay တစ်ချက်နှိပ်လိုက်မယ် hyphen ကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဘာတည်းဖြင့် T ကိုလိုချင်တာဖြစ်တဲ့အတွက်နည်းနည်းလေးဖိထားပြီးတော့လွှတ်လိုက်ပါမယ် okay ဆိုတော့ကျွန်တော်ပြန်ပြပေးပါမယ် E ကိုလိုချင်တာဖြစ်တဲ့အတွက် dot လေးတစ်လုံးထဲမှာ T ကိုလိုချင်တာဖြစ်တဲ့အတွက်နည်းနည်းလေးဖိထားပေးပါမယ်ပြီးရင်လော့ပေးလိုက်ပါနောက်တစ်ခုအနေနဲ့က H ကိုလိုချင်တာဖြစ်တဲ့အတွက် dot လေးလုံးဖြစ်ပါတယ်1 2 3 4ဒါဆိုလို့ရှိရင်တော့H ကိုရရှိလိုက်ဖြစ်ပါတယ်နောက်တစ်ခုက E ပါ E ကိုပဲထပ်လုပ်ကျင်တာဖြစ်တဲ့အတွက် dot တစ်ခုတည်းပဲဖြစ်ပါတယ် R ကိုလိုချင်တာဖြစ်တဲ့အတွက် dog ရဲ့ hyphen ရဲ့ dog ရဲ့ပါ dog ရဲ့နည်းနည်းလေးဖိထားမယ်လောလိုက်မယ်နည်းနည်းလေးထပ်ဖိပါပဲ okay ဒါဆိုလို့ရှိရင်တော့ R ကိုရရှိပြီဖြစ်ပါတယ် R ကိုလိုချင်တာဖြစ်တဲ့အတွက် dog ရဲ့ hyphen ရဲ့ dog ရဲ့ပါအဲ့တော့ take the price ကိုယူလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တွင် 1 million daily cipher ကိုရယူလိုက်ပြီဖြစ်ပါတယ် okay ဆိုတော့အဲ့ဒီမှာမှကျွန်တော် r တစ်ခုတစ်ချက်သွားကြည့်ပါဒီနေ့အတွက်က daily reward ကဘယ်လောက်ရမှာလဲဆိုတာကိုကျွန်တော်ဒီမှာလည်းပြီးတော့ရယူပေးလိုက်ပါနောက်တစ်ခုအနေနဲ့က login channel subscriber ပေါ့နော်ဒီနေရာမှာကျွန်တော်က check ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်ခဏလိုက်စောင့်ပြီးတော့တသိန်းကိုရရှိသွားပါလိမ့်မယ်နောက်တစ်ခုကကျတော့Watch the Fox video ဘောနော်ဒီနေရာမှာလဲကျွန်တော် chat ကိုနေလိုက်ပါနောက်တစ်ခုနေတဲ့ကဒီအမှာ hamster daily news ဆိုပြီးရွှေဝိုင်းဒီနေရာမှာလဲကျွန်တော် chat ကိုနေပေးလိုက်ပါအဲ့ဒီအခါမှာကျွန်တော်အနေနဲ့ကဒီနေ့အတွက်ရရှိတဲ့ daily reward တွေကိုလည်းပဲရယူပေးလိုက်ပြီး YouTube ရဲ့ subscribe လုပ်တဲ့ video တွေရှိကနေပြီးတော့လည်းပဲ token တွေကိုရယူလိုက်ပြီးဖြစ်ပါတယ်အဲ့ဒီတော့အားလုံးစစ်ပြီးကြမယ်တင်ပါတယ်ဗောနော်နောက်တဲ့ဗီဒီယိုမှာတက်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ